ကျွန်တော်ဒီနေ့ပြပြတမန်ဆာဒီ page အကြောင်းဖြစ်ပါတယ်ဒီ page online issue ကသူရဲ့ page ရဲ့ content ကိုသူကိုယ်တိုင် boost လုပ်လို့မရဖြစ်နေ boost university ဆိုပြီးပေါ်နေပါတယ်ဒီ boost university ရနဲ့ boost boost ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲဘယ်လိုဆယ်ယူရမလဲဆိုတော့ဆန်ပတ်သက်ပြီးဒီနေ့ဒီ page အားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် boost university ကျွန်တော်တစ်ချက်ထောက်လိုက်ပါမယ်ကျွန်တော်တို့ချက်ချင်းဆိုရင် page not allowed to advertise ဖြစ်တဲ့အတွက်ကြောင့်ဒါကြတော့ page page ကလည်း boost လုပ်လို့မရအပိုင်းဖြစ်တဲ့အတွက်ကြောင့်ကျွန်တော် see detail ကျွန်တော်တစ်ချက်နေပြီးတော်လိုက်ပါမယ်โอเคကျွန်တော်စီတင်နေပြီးတော့လိုက်စင်ကျွန်တော်ဒီဖက်မှာစ request to beauty ပေါ်နေပါတော့ဒီဖက် request to beauty ပေါ်တဲ့အချိန်မှာကျွန်တော်တို့ niche စင်ကြမန်ကင်အောင်ပြုပြင်သွားမယ်ဆိုလို့ရှိရင်24နိုင်အတွင်း48နိုင်အတွင်းဒီဥစ္စာပြန်မှာ boost လုပ်လို့ရမယ်တကယ်လို့ဒီနေရာမှာအလွဲအချော်ဖြစ်တော့ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ permanent registered ဖြစ်တော့ခဲ့တဲ့အတွက်ကြောင့်ဒီ step ကိုတေချာလေးလိုက်နာပြီးလုပ်စီချင်ပါတယ်โอเคကျွန်တော် request to beauty မလုပ်ရင်ကျွန်တော်ရဲ့ account ကဒီ VPN ဘယ် location မှာရှိလဲဆိုကျွန်တော်တစ်ချက်ပေါ်ကြည့်ရမယ်ကျွန်တော် VPN မြန်မာနိုင်ငံ VPN ဖြစ်ရမယ်ပြီးလို့ရှိရင်ကျွန်တော် personal ID online အဲ့ဒီ step ပြီးမှတည်းကျွန်တော်ဒီ step ကိုကျွန်တော်တော်မယ် request တပြုတင်လို့ရမယ် okay ကျွန်တော်တစ်ချက်ပေါ်ကြည့်လိုက်ရအောင်ကျွန်တော် account ID တင်ထားလားမတင်ထားလားဆိုတော့ example ကျွန်တော်တစ်ချက်တော့ပြမယ်ဒီမှာ setting privacy တစ်ချက်နေမယ် setting တစ်ချက်နေတော့မယ်အားလုံးဒီ step တွေတေချာလေးလိုက်လာတော့ပါလို့ကျွန်တော်ပြောရှင်းပါတယ် okay ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာ secretary and login ဆိုတော့ကျွန်တော်တစ်ချက်နေလိုက်ပါမယ် okay ကျွန်တော် secretary login နေလိုက်ပြီဆိုရင်ကျွန်တော်ဥစ္စာမှာကျွန်တော်ဒီမှာဆိုရင်ကျွန်တော်အခု window PC နဲ့ဆော့တဲ့အတွက်ကြောင့်ရန်ကုန်မြန်မာဆိုပြီး location ရှိရကျွန်တော်ဆက်မြန်မာနိုင်ငံ location ရှိရပါတော့ပြီးလို့ရှိရင်ကျွန်တော်ဒီမှာဒီ apple gender ဆိုတော့ကျွန်တော်တစ်ချက်နေပြီးတော်လိုက်မယ်သူရောစာ ID တင်ထားလားမတင်ထားလားဆိုတော့ဆန်ပတ်သက်ပြီးဒီဥစ္စာလေးကျွန်တော်ပဲအားလုံး ID တင်ထားပြီးတဲ့အတွက်ကြောင့် ID approve ဖြစ်တာပါတော့ okay ဒီမှာတစ်ချက်ကြည့်မစစ် ID အားလုံး approve ဖြစ်နေပါတယ်ဒီဥစ္စာကျွန်တော်လုပ်ပြအကြောင်းအားလုံး live group အနေနဲ့ကျွန်တော်လုပ်ပြပေးရပါမယ် okay this step အားလုံး okay ပြီဆိုလို့ရှိရင်ကျွန်တော် this step ကျွန်တော်တစ်ချက်လုပ်ပြီးသွားပါမယ် okay request တပြုကျွန်တော်တစ်ချက်နေလိုက်ပါမယ်အိမ်စွန်းကျွန်တော်ပြောချင်အားလုံးက two factor camera ID တင်ပါပြီးလို့ရှိရင် VPN location ညမနိုင် location ထားပြီးမှလည်းကျွန်တော်ဒီဥစ္စာ request တပြုတင်ပါများသောအဖြစ်လူတွေကျွန်တော် I'm not sure which policy was violation နေပြီးသွားတယ်တချို့တလေတဲ့အောင်သွားခဲ့တယ်ဒါပေမဲ့များသောအဖြစ်ဥစ္စာ disability ဖြစ်သွားခဲ့တယ် permanent registered ဖြစ်သွားခဲ့တယ်ဒါမှမဟုတ် ID field ဖြစ်သွားခဲ့တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာနဲ့ looking အောင်ကျွန်တော်ဒီမှာ and water ဆိုတော့ကျွန်တော်တစ်ချက်နေမယ်တစ်ချက်နေပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာအခဏစာသားတစ်ခုရေးထားဥစ္စာရှိရဲအဲစာသားကြောင့်တစ်ချက် copy တော့ပြီးဆွဲလိုက်ပါမယ်ဒီစာသားကျွန်တော်ရေးပြီးတစ်ချက်ထည့်မှာဒီစာသား copy ကိုဒီနေရာထည့်ရမယ်အဲ့တော့ကျွန်တော်ဒီ user အင်ဆုံးကျွန်တော်ဖြတ်လိုက်ပါမယ်ဖြတ်ပြီးတော့ခေတ်ဆိုကျွန်တော်ဒီစာတစ်ချက်ပြန် swipe ဆင်းပြမှာနော်အင်ဆုံးကျွန်တော်ဒီ ID ကျွန်တော်တစ်ချက် copy ကိုရပါမယ်အဲ့တော့ကျွန်တော်တစ်ချက်ပြန်လာပြီးကျွန်တော် page ID ဆိုပြီးရှိအောင်ဒီ ID ဆိုတဲ့နေရာလေးမှာကျွန်တော်တစ်ချက် page လုပ်ပြီးထည့်လိုက်ပါမယ် okay ကျွန်တော်ဒီမှာထည့်လိုက်ပြီးဆိုလို့ရှိရင်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်ဒီအခု affiliate team နဲ့ admin name ကျွန်တော်တစ်ချက်ရေးပြီးထည့်သွင်းမယ်အဲ့တော့ကျွန်တော် admin name ကျွန်တော်တစ်ချက် copy တော့ဆွဲလိုက်ပါမယ် admin name ကဝေဝေလန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဝေဝေလန်ကိုကျွန်တော်တစ်ချက် copy ဆွဲလိုက်ပါမယ်ဒီနေရာမှာစတလုံးအသေးအကြီးမလိုမရဘူးဒီ channel step လုပ်ပြီးတော့ပါ okay ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနောက်ဒီနေရာမှာမောင်မောင်ဆိုတဲ့နေရာမှာကျွန်တော်တစ်ချက်ဝေဝေလန်ဆွဲနာမယ်တစ်ချက်ပြောင်းလိုက်မယ်အဓိကကျွန်တော်ဒီနေရာမှာ edit လုပ်ပြီးသွားတဲ့ဥစ္စာဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ patient ID တစ်ချက်ကျွန်တော် change တော့မယ်ပြီးလို့ရှိရင် account ဝေဝေလန်ဆိုတာထည့်ပြီးသွားချက်ဆိုကျွန်တော်ဒီဥစ္စာတစ်ချက် copy ကူးလိုက်ပါမယ် copy ကူးပြီးဆိုရင်အခုနဲ့နေရာတစ်ချက်ပြန်သွားမှာပေါ့နော်ကျွန်တော်ဒီမှာ account quality တစ်ချက်ပြန်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ request တပြီးတစ်ချက်ပြန်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီ outbound ကတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနောက် copy ကူးလိုက်ဥစ္စာ page လို့ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ね sense ဆိုတာ population data physio team review တဲ့ 100% ရတော့ခဲ့ပါပြီဒီလို review လုပ်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်တိတ်မကြခင်မှာကျွန်တော် case machine များသောအဖြစ် night 6 ပဲ3ပဲနဲ့ရတော့ဥစ္စာရှိရဲ့အလိုဆုံးကြာတဲ့ဥစ္စာဆို night 7ပဲနဲ့ကြာတော့ဘောနော်ဒါပေမဲ့ physio ကလည်းတရားဝင်ချပြတာဥစ္စာတော့အခုချိန်မှာဒီငပိကလည်းအချိန်ပါတယ်တော်တော်နည်းနည်းကြာတယ်လို့သူပြောတယ် process အများဆုံးအကြဆုံးဆိုလို့ရှိရင်24နိုင်ငံနဲ့48နိုင်ငံနဲ့82နိုင်ငံဘောနော်82နိုင်ငံဆို3ရက်ထိကြာတယ်များသောအဖြစ် case မှာလည်း night 3ပဲ6ပဲရတဲ့ဥစ္စာရှိရအကြဆုံးဥစ္စာဆို24နိုင်ငံပေါ့နော်ဒါပေမဲ့တချို့ဥစ္စာဆိုလည်းကြာတက်ပါတယ်ခင်ဗျာနော် okay ဒီနေ့ဒီပြောင်းဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ် page not allowed to advertise ဖြစ်တဲ့ဥစ္စာအားလုံးပဲလောက်တက်ကြပြီလို့ကျွန်တော်ထင်ပါတယ် okay ဒီနေ့ဒီပြောင်းဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ် okay ဒီနေ့ဒီပြောင်းဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးပေ့ချ်မှာဖြစ်စေလူကြီးမျိုး account မှာဖြစ်စေ page ကိုလည်းအနေနဲ့ဖြစ်တဲ့ online ဖြစ်တဲ့ advertise registered ပိုင်းမှာဖြစ်တဲ့ဆိုရင်အပေါ်က Viber phone number contact လုပ်မှမေးမြန်းနိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်